အားလုံးမင်္ဂလာပါယူကေမန်စတာရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေချန်ပီပီးတက်တွေအားလုံးလည်းမင်္ဂလာပါဒါအာစနယ်ပီးတက်တွေဆိုရင်တော့အပြောင်းအရွှေ့အကြောင်းမြေနဲ့ကြားချင်နေတာကဒူဆန်ဗလာဟိုဗစ်ရဲ့အခြေအနေနဲ့တစ်ဖက်ကဒါအာထိုမဲလိုရဲ့အခြေအနေဆိုပြီးတော့တောက်လျှောက်တက်နေတယ်လက်တော့မှာအာထိုမဲလိုရဲ့အပြောင်းအရွှေ့ကအာစနယ်ပီးတက်တွေတဲ့တည်ငောင်းဖြစ်လာနိုင်တယ်ဘာကြောင့်
message writer ဖြစ်တဲ့ Edu နဲ့တွေ့ဆုံဆွေးနွေးခဲ့တယ်။အပြောင်းရွှေ့အတွက်ဖြစ်လာနိုင်မဲ့လမ်းကြောင်းတွေအားလုံးကိုဆွေးနွေးခဲ့ပြီးတော့ agreement ရသွားပြီ။ဒါပေမဲ့ခတ်တာက Juventus ကဖြစ်နေတယ်။ Juventus ကအထောရဲ့အပြောင်းရွှေ့မှာဘာသွားကြည့်လဲဆိုတော့ကစားမကိုလွှတ်ချင်တယ်ဒါပေမဲ့6လအငါးနဲ့လွှတ်ဖို့ထက်ဒီထက်ပိုတည်ကြတဲ့ပြောင်းရွှေ့ကြီးပဲဖြစ်ဖြစ်ဒါမှမဟုတ်ရှိဒီထက်ပိုတည်ကြမယ်အငါးမျိုးနဲ့ပိုလိုချင်တယ်ပြောချင်တာကအာထောကိုရာသီကုန်မှာ6လပြီးရာသီကုန်မှာအပိသက်ဝယ်ရမယ်ဆိုတဲ့သဘောတူညီမှုနဲ့အငါးချမလားဒါမှမဟုတ်ရှိ18လနဲ့အငါးချမလားဆိုတဲ့နှစ်ချက်နဲ့ဒါကန့်လန့်ထားဖို့သူတို့ဘက်ကလိုချင်နေတယ်အဲ့ဒါကမနေ့ကအဒူးနဲ့အဲဒီကစားမရဲ့အေဂျင့်တို့လန်ဒန်မှာတွေ့ဆုံခဲ့ပြီးမှ Juventus စီကနေ final decision ချဖို့လိုနေတယ် Juventus ကတော့ခုန option တစ်ခုကို Arsenal ကိုပေးခြင်းနဲ့6လကြီးပဲအငါမပေးခြင်းဘူးဒါဘယ်လိုပြောမလဲဒါသူတို့ဘက်ကဒီလိုမျိုးစဉ်းစားထားတဲ့အချိန်မှာ Arsenal သင်းကဒီလက်တော့မှအငါပဲလိုချင်တယ်ဘာကြောင့်လဲဆိုတော့ Thomas Partey က Africa Flyer ပြန်လာပြီဒါပေမဲ့လည်း Arsenal ရဲ့ကွင်းလယ်ပိုင်းကတကယ်လည်းလိုနေသေးတယ်ဆိုတော့သူတို့စဉ်းစားထားတဲ့အတွက်ကြောင့်အာထိုးရဲ့အပြောင်းရွှေ့ကရပ်ပိုင်းတွင်းမှာပဲအပိသက်နိုင်တယ်ဆိုတဲ့သတင်းတွေတက်နေတယ်။ Juventus ကတော့အစားထိုးမဲ့ကွင်းလေကစားမကိုတော့သူတို့ကြည်နေတယ်။ဒါပေမဲ့လက်တော်နေထားရဒါ Bruno Guimaraes ဆိုတဲ့ Lyon ကစားမကိုတော့သူတို့တိတ်မနှီးစက်သေးဘူး။ဒါဖြစ်နိုင်ခြေကအာထိုးပြောင်းရွှေ့ကဖြစ်နိုင်တယ်။18လဒါမှမဟုတ်ရှင်ရာသီကုန်မှာအပိသက်ဝယ်ယူမယ်ဆိုတဲ့ဒါသဘောတူညီမှုနဲ့ဖြစ်သွားနိုင်ပွဲရှိတယ်။ဘာမနေ့ကဆွေးနွေးခဲ့တဲ့ Edu နဲ့သူရဲ့ကစားမရဲ့အေဂျင့်ကိုဆွေးနွေးခဲ့တဲ့အကြောင်းပေါ့ဒီနေရာမှာဒူဆန်ဗလာဟိုဗစ်နဲ့ပတ်သက်လို့အာစနယ်ကပေါင်66တန်းနဲ့ကန်လန်နဲ့ကန်လန်မှုကိုဖရီဒီနာအိုဖီယိုဒီနာဥက္ကရာကလက်ခံလိုက်တယ်။တော့အာစနယ်ကဒူဆန်ဗလာဒိုဗစ်ကို66တန်း plus လူကက်စ်ထရဲရာနဲ့အလိုက်ပေးလိုက်တယ်။ခတ်တာကအခုနောက်ဆုံးမှာဘာဖြစ်နေလဲဆိုတော့ဖရီဒီနာဥက္ကရာကလည်း agreement ပေးတယ်ရောင်းမယ်အားလုံး OK တဲ့ကြားထဲမှာဒူဆန်ဗလာဟိုဗစ်ကအာစနယ်အသင်းကိုပြောင်းဖို့ဆိုတာထက်အသင်းတော့ပြောင်းမယ်သူပြောင်းချင်တဲ့အသင်းကတသိမ်းပဲရှိတယ်အဲ့ဒါကအီတလီမှာပဲဖြစ်တဲ့ Serie A ရဲ့ထိပ်သီးကလပ်ဖြစ်တဲ့ Juventus အသင်းကိုပြောင်းချင်တယ်လို့ဆိုလိုက်တယ်ဆိုတော့ Arsenal ရဲ့အပြောင်းအရွှေ့ကဘာနဲ့သွားတူလဲဆိုတော့ Dusan Vlahovic ကို Arsenal ကလိုချင်တဲ့အချိန်မှာဒါပြီးခဲ့တဲ့နွေရာသီလုံးက Manuel Locatelli ရဲ့အပြောင်းအရွှေ့နဲ့သွားတူတယ် Locatelli ကို Arsenal ကလိုက်တယ် Sassuolo ကလည်းရောင်းမယ်ဒါပေမဲ့ Arsenal ဟာ Sassuolo ကိုသူတို့တောင်းဆိုထားတဲ့ပြောင်းရွှေ့ကြီးထက်ပိုပြီးပေးပြီးကလန်နဲ့အတွက်ဆာဆလိုကရောင်းမယ်ဒါပေမဲ့ကစားမကိုတိုင်ကအာစနယ်သေးထက်စာရင် Juventus ကိုပြောင်းချင်တယ်ဆိုတဲ့အတွက်ကြောင့် Juventus ကိုပြောင်းဖို့အတွက်သူကြိုးပမ်းခဲ့တယ်အဲ့ဒီအချိန်မှာ Juventus ကငွေသားမတတ်နိုင်တဲ့အတွက်200ပြီးအငှားခေါ်ပြီးမှအပိသက်ဝယ်မယ်ဆိုတဲ့သဘောတူညီမှုကိုထည့်သွင်းခဲ့တယ်ဆိုတော့ Juventus ပေးတာထက်အာစနယ်ကပိုပေးခဲ့ပေမဲ့လေကစားမရဲ့ဆန္ဒအရ Serie A မှာလည်းကစားနေတဲ့ Italy လူမျိုးလည်းဖြစ်တော့ Serie A ရဲ့ထိပ်သီးကလပ် Juventus ကိုပဲလက်ခံဖို့ဆုံးဖြတ်တဲ့အတွက်နောက်ဆုံးမှ Juventus ကလေဒါ Sassuolo ရဲ့ဒါလက်ခံမှုကိုရရှိခဲ့ပြီးတော့ Locatelli ကိုသူတို့ရခဲ့တယ်ဆိုတော့ Arsenal က Locatelli ကိုပတ်စံပူပေးရတဲ့ကစားမရဲ့ဆုံးဖြတ်ချက်ကြောင့်မရခဲ့ဘူးအခု Dusan Vlahovic ရဲ့ situation ကလည်း exactly same situation ဖြစ်လာပြီ Arsenal ကပတ်စံလိုတလောက်ပေးတယ် Fiorentina ကလည်း18လပဲကျန်တော့စိုးရိမ်တဲ့တွဲရောင်းမယ်ပြောင်းရွှေ့ခြေကတော့66တန်း plus Lucas Torreira ဒါမှမဟုတ်ရှင်အပိုစုချင်းကိုထည့်မယ်အားလုံး okay တယ်ဒါပေမဲ့ကစားမရဲ့စိတ်ထက်မှာအာစနယ်ကိုပြောင်းပြီးတော့ပရီးမီးယားလိဂ်ကိုသွားပြောင်းပြီးတော့ risk ယူရတာထက်စီးရီးမှာပဲဆက်နေပြီးတော့ Juventus ကိုပဲပြောင်းချင်တယ်သူပြောင်းချင်တဲ့အသင်းက Juventus ကဖြစ်တယ်ဆိုတဲ့သတင်းကြောင့်အာစနယ်ပြိတ္တတွေအတွက်ကန်ဆိုးစရာသတင်းဖြစ်လာတယ်ဒီနေရာမှာအာစနယ်ရဲ့နီးပြမိခင်အာတီတာကအခုလောလောဆယ်မှာနောက်ထပ် target တစ်ခုကို push လုပ်လာတယ်အဲ့ဒါကပြင်သစ်ကလပ် Lyon ရဲ့တိုက်စစ်မှု Jonathan David ပါအသက်22နှစ်ပဲရှိတယ်ဒါကနေဒါတိုက်စစ်မှုကပြင်သစ် Lyon အသင်းမှာခြေစွမ်းပြနေတဲ့ကစားမဖြစ်တဲ့နောက်တစ်ယောက်ကတော့ဒါ Real Sociedad ရဲ့ Alexander Isak ပေါ့ဒီနှစ်ယောက်ပေါ့ Dominic Calvert-Lewin ကတော့နည်းနည်းလေးပိုခတ်မယ်။ဘာကြောင့်လဲဆို Calvert-Lewin ကိုတိုင်က Everton ကလည်းအသင်းနီးပြအပြောင်းလဲကြောင့်သူတို့ကစားမတွေကိုထုတ်ရောင်းမှုဆိုတာထက်အသင်းကိုတည်ငြိမ်အောင်လုပ်တဲ့အတွက်ကြောင့်ကစားသမားရဖို့ခတ်တဲ့အခါမှာ Arsenal က
di Alazana Isa go pin and you should be made Dusan Valahobe Bo General Mjolin Tade Mjolimuga, Kazamaga, Juventus go Pyongjin so the Chapel Kataga, Juventus ga we machine at two Fiodina Miyawu me home of Yao, Dio Biaume, so you low in order to mule, I mean Ledolo Chini Yaro Sorry Asne at two Dusan Valahobe at Bianchi ha Maya Pinni at Chima Alto Melo at Bianchi Pilabu Miani Babi Ajane Swinimu OKB Alo OKB Roma Juventus get recent decision go by Salma Pibare. The other thing in a balloon jale, go and you little go, come my way, much happy about not who are asking yet. Think also Aubameyang Gule, the Enna Sasude, the Saudi Glaca Kalan Tari, Aubameyang asking go Johnny B. Did about twin poem, my come up with the Butu, Chama, you go through back up Pianchia, Melo Piota, be made lay, the Enna Siaga, a Blubomle, Enna Sagado, Aubameyang go, Yadi Gonti, Nga. Pilo Yadi Goma Pounce Tane come so de Kalamot Kubo Yurones or say than Chucholibo. Kalan Tare da Asnega Blue Tombiam Sabi Sound Jamaba Alongo Chisu de Mare Jirobo Aoyami.